ဆိုင်ရလာတဲ့လူရှင်တော်ရှိတယ်။အငိမ့်ရလာတဲ့လူရှင်တော်ရှိတယ်။ဇက်ကလာတဲ့လူရှင်တော်ရှိတယ်။နောက်တက်ကလူကြောင်းအောင်နေလာတဲ့ဟိုနော်ဟိုအနုပညာသင်ရတဲ့ဆွဲလာတဲ့လူရှင်တော်ရှိအဲ့လိုလူရှင်တော်တွေအများကြီးအလှအရေးအများကြီးတော့သူတို့လာခဲ့တဲ့လမ်းကြောင်းမတူသူတို့ပြက်လုံးနေလေပြောင်းတော့မတူကြဘူး။အဲ့ဒီလူရှင်တော်ကြီးတွေကအိုးပိုင်အိမ်ပိုင်နဲ့နေနိုင်မှုတော့သူတို့ဖြတ်သန်းခဲ့တဲ့ဘဝမှာသူတို့ရဲ့ပညာနဲ့တူတူတန်တန်သောအနုပညာကြီးမှမရခဲ့တဲ့အတွက်ဘယ်လိုလုပ်စုဆောင်နိုင်မှာလဲ။အဲကျွန်တော်ကကျမ်းမာရေးမကောင်းတာနှစ်နှစ်နီးပါးလောက်ရှိသွားပြီဗျ။အဲကျမ်းမာရေးမကောင်းတော့အနုပညာနဲ့လည်းကင်းကွာသွားတာတော်တော်ကြာသွားပြီ။ရှိတဲ့ကိုအနုပညာသဘာဝတွေလည်းမတွေ့ရတာတော်ကြာပြီပေါ့နော်။ဒါပေမဲ့ကျွန်တော်ကောင်းတော့မှအမြဲတမ်းရှိတာကကျွန်တော်ကဟောလေလူရှင်တော်တွေချစ်တယ်။ဘာလို့လဲဆိုတော့ကျွန်တော်ဖီကိုနိုင်ကလည်းလူရှင်တော်ကြီးဆိုတော့ကျွန်တော်လည်းလူရှင်တော်တွေချစ်တာ။အဲနောက်ကျွန်တော်ရဲ့အကူဆိုရင်လည်းကိုလူရှင်တော်ပါနော်။ကိုကြီးကိုမြတ်တာ။အဲကွာကျွန်တော်တို့က generation ကအကုန်လုံးလူရှင်တော်မျိုးရိုးတွေဖြစ်အဲလူရှင်တော်တွေချစ်တာပါဗျာချစ်တော့သူတို့ရဲ့စာဝန်နေတွေလည်းပြည်လဲသွားအောင် entertainment လည်းတခုပေါ့ပေးသက်လည်းဖြောပြရရအောင်ဟိုပေးသက်မတိသေးသောလူရှင်တော်အသစ်ကလေးတွေပေါ့သူတို့လည်းပေးသက်နဲ့ထိတွေ့မှုကြအောင်ဟို TV သားလူရှင်တော်တွေလည်းထပ်ပြီးတော့ပေးသက်နဲ့နှီးစအောင်ဆိုပြီးတော့အဲအဲ့ဒီသဘောမျိုးလေးနဲ့ကျွန်တော်ဒီနေ့ပြိုင်ပွဲလေးတခုလုပ်တယ်ဗျာကျောင်းကတော့ကျွန်တော်မြမယူတာရိုးရိုးလေးပါပဲပွဲလေးတပုတ်ပေါ့အဲ့ဒါတော့ပေးတက်ကြီးကိုကြိုမစောတာကိုပေးတက်ကြီးယူသွားမှာဆိုလို့ဖွဲ့ပဲလေးပေါ့အဲ okay okay ဆိုတဲ့လူကိုနဲ့တစ်ရှူအဲခုနဘီစကော့အဲသူကနေပြီးတော့စပွန်ဆာပေးပြီးတော့ရိုက်ခိုင်းလို့ဒီနေ့ရိုက်တာအာကျွန်တော်ကျင်းတတ်တယ်ဗျဘာလို့လဲဆိုဝင်ငွေရကြောမယ်ဆိုရင်ကျွန်တော်လူရှင်တော်တွေရဝင်ငွေရတာနည်းပါတယ်ငြိလူရှင်တော်ပဲဖြစ်ဖြစ်ဇာလူရှင်တော်ပဲဖြစ်ဖြစ်ရုပ်ရှင်တွေကဇာဖို့ဆိုင်ရပဲဖြစ်ဖြစ်ဝင်ငွေတွေကကျွန်တော်နေကြပါတယ်တချို့ကတော့ခယူနာဒေါသနဲ့ပြောတာပေါ့ကျွန်တော်တို့ရဲ့စီညာကြတဲ့လူရှင်တော်ကြီးတွေကိုဘာပြောလဲဆိုတော့ရတော့မစူးကြဘူးဒါကြောင့်မို့အိုးပိုင်အိမ်ပိုင်နဲ့မနေရတာလို့ပြောကြတာပေါ့အမှန်မှသူတို့ကခယူနာနဲ့ပြောကြတာဒါပေမဲ့လည်းအဲ့ဒီလူရှင်တော်ကြီးတွေကအိုးပိုင်အိမ်ပိုင်နဲ့နေနိုင်မှုတော့သူတို့ဖြတ်သန်းခဲ့တဲ့ဘဝမှာသူတို့ရဲ့ပညာနဲ့တူတူတန်တန်တော့အမှုပညာကြီးမှမရခဲ့တဲ့အတွက်ဘယ်လိုလုပ်စုဆောင်နိုင်မှာလဲမစုဆောင်နိုင်တဲ့အတွက်တို့မှာဥပ္ပိုင်အိမ်ပိုင်မရှိကြပါဘူးအဲအဲ့လိုသဘောလေးရရှိအဲ့တော့အမတန်အလုပ်တွေအမတန်ရှားပါးနေတဲ့အချိန်မှာအဲ့လိုပေါ့ကျွန်တော်သွားပြောလိုက်ကြည့်တဲ့အခါကျတော့အဲ OK တ िश ူးကနေပြီးတော့ဝန်းသားအားရနေပြီးတော့လိုက်လိုက်လဲလဲပေါ့လေသူဘက်ကနေပံပိုးကူညီနိုင်တဲ့အတိုင်းအတာလေးတစ်ခုတော့ပံပိုးကူညီမယ်ဆိုလို့ဒီဥစ္စာလေးဒီပွဲလေးကိုစီစဉ်လိုက်တာပေါ့ဟိုကျွန်တော်တို့ရဲ့ဟိုကျေးဇူးရှင်ဆိုလဲမမောဘောဗျာအဲကျွန်တော်အခုဒီကိုရီးယားမှာပြပြနေတဲ့ဂျီဟိုတို့ဝမ်ဆူတို့ပုံစံမျိုးပေါ့ဂိမ်းလေးပါပဲဒါကျွန်တော်မြန်မာယူကဂိမ်းလေးတခုပေါ့အဲဒါကတော့ခုနလိုပေါ့တော်စီကဲပေါ့ပြတော့မှာပဲပေးတတ်ကြီးသိမှာပါအဲဆိုအဲဟုတ်တယ်ဘာလို့လဲဆိုတော့လူရှင်တော်တွေကလည်းအများကြီးပဲဟိုအများကြီးပဲဆိုတော့အဖွဲလိုက်ဖွဲလိုက်တယ်ဆိုတော့ဒီပြိုင်ပွဲလေးတခုပေါ့ဒီပြိုင်ပွဲလေးကပေးတတ်ကြီးကိုဟိုတကင်းသားလေးပေါ့နော်မင်းတို့ပိုင်လေးဖြစ်ဖြစ်စက္ကန့်ပိုင်လေးဖြစ်ဖြစ်ပေးတက်ကြီးမိုးကြက်နေတဲ့စိတ်တွေတဲ့ဖောက်ထွက်သွားအောင်ဆိုတော့တင်းဆက်ထားတာဖြစ်ပါအပိုင်လေးနေပဲသွားပါဟုတ်ကဲ့အပိုင်လေးနေပဲသွားပါပါဘယ်နှပိုင်လောက်များဆုံးသွားလဲအဲဘယ်နှပိုင်လောက်ဆိုအနည်းဆုံး6ပိုင်လောက်တော့သွားလိမ့်မယ်ဗျဟုတ်ကဲ့ဒါပရိသတ်တွေလည်းဘယ်လောက်ကြီးလို့ရမလဲအမောဟိုဒပရိတဲ့လွတ်လိုက်လို့ရှိရင်ပေးတက်ကြီးဟိုနေပြမှာဆိုလို့နည်းနည်းဟိုစက်တကညာနေဖြစ်အောင်လွတ်လွတ်ပြီးတော့အဲပိုင်ပိုင်ပြီးတော့ပြတာအဲမှာဘယ်ဖွဲ့ကဘယ်လောက်ဒီကြိုးစားရလဲဘယ်ဝေးရတော်တော်လေးကိုဘယံပါတာအဖြစ်နဲ့ဘယုတ်တော့ကဖြစ်နေအဲ့ဒါလေးမြင်အောင်ပေါ့လူကျွန်တော်6ဖွဲ့6ဖွဲ့မှာတစ်ဖွဲ့ကို4ယောက်လဲပါတယ်3ယောက်လဲပါတယ်ပေါ့အဲ့လိုလေးပေါ့ဟုတ်ကဲ့ကျွန်တော်ဒီပြိုင်ပွဲမှာပထမစုပေါ့ပထမစုကိုကျွန်တော်10သိဒုတိယစုတတိယစုမပါဘူးဒီပြိုင်ပွဲကနေပြီးတော့ရှုံးပြီးတော့ထွက်သွားတဲ့အဖွဲ့ကိုကျွန်တော်တသိန်းပေါ့အဲ့လိုဘာလို့တို့လမ်းစီလေးပါလေးရာတို့သုံးဖို့ဆွဲဖို့ရအောင်အဲ့ဒါမျိုးလေးပေါ့ရှိတယ်ဗျာကိုချင်းစားပါတယ်ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီလိုအောက်ခြေဘုကနေတက်ခဲ့တာဟောပေးသက်မတိသေးတဲ့အခါကျတော့သူတို့တွေမှာဟိုအလုပ်လေးတွေပါတာပေါ့နော်တည်ရတဲ့လူတော့ပဲခေါ်သုံးကြတာဟိုရက်ကူးကြီးတွေကပေးသက်မတိထားတဲ့အခါကျတော့သူတို့မှာအလုပ်လေးတွေပါတချို့ဆိုပရန်အလုပ်တဲ့လူနဲ့တချို့ဆိုက်ကနေနဲ့ဒီလိုလေးပေါ့ဝင်လာကြကျွန်တော်လည်းဒီလိုပဲအောက်ခြေကနေလာခဲ့ရတာကိုချင်းစားတယ်ကိုချင်းစားတော့သူတို့ဘက်ကဟိုကိုဘလို့ယက်တိပေးနိုင်မလဲကိုမှငွေကြီးလဲစိုက်ထုတ်ဦးတော့လုတ်ပေးနိုင်စားအကြောင်းမရှိဘူးကိုမလေးအဲ့လောက်အင်အားမရှိလေမရှိတော့သူများစီကနုပညာကြီးလေးတွေနဲ့ငွေကြီးလေးနဲ့ပဲပံဖို့ကူညီဖို့ဒါပေမဲ့ခုနကလိုငွေပုံပေးပြီးတော့လုတ်ပြစေရအကွက်မရှိဘူးဆိုရင်လေ
ဟိုပေးသက်စိတ်ဝင်စားလာအောင်လုပ်ပြပေးနိုင်မဲ့အကွက်ကွင်းမရှိနေအဆင်မပြေဘူးလေအဲ့တော့တစ်ဖက်ကလည်းငွေကုန်ငွေလာပေးတဲ့ဒီဘက်မှာလည်းကျွန်တော်ကလည်းဒီပေးသက်စိတ်ဝင်စားလာအောင်ဥမာကျွန်တော်အရင်တော့လုတ်ခဲ့တဲ့ဘာလုတ်ခဲ့ဆိုတော့မိုးရွာရွှေလာမပြိုင်ပွဲကျွန်တော်ဥဆောင်ပြီးလုတ်ခဲ့တယ်နောက်တစ်ခါ channel key ကနေပြတဲ့ဟာသဆိုပြက်လုံးပြိုင်ပွဲအဲ့လိုမျိုးလေးတွေပေါ့ဟောပေးသက်ကိုစိတ်ဝင်စားအောင်ဖန်တီးနိုင်မှုအတွက်ကအဓိကလေဟိုငွေရှိပြီးတော့ပေးသက်စိတ်ဝင်စားအောင်မလုတ်နိုင်ဘူးဆိုတော့အလားတာပဲဖြစ်တယ်အော်လာပြီးတော့ဒီမှာရှင်ပြိုင်ကြတဲ့ခလေးတွေလည်းဟောတီပီသားလူကလည်းထပ်ပြီးတော့တည်သွားမယ်မတည်သေးတဲ့လူရှင်တော်လေးဆိုဟောအစ်စ်လေးဆိုပေးစတာကိုမစ္စတာအင်ထရိုလုပ်ပေးတဲ့သဘောပါပဲအဲ့လားကမတူးပြလူရှင်တော်တွေတယောက်နဲ့တော့မတူးတဲ့ခါကျတော့ပြောပိုင်မှမရှိဘူးပြောမှမရှိဘူးဒါဆိုလာတဲ့လမ်းကြောင်းကြီးနဲ့မတူးသလိုရှစ်ဆက်သွားမယ်လမ်းကြီးမှလည်းမတူးကြဘူးလေအဲခုနလိုဆိုင်ရလာတဲ့လူရှင်တော်ရှိတယ်အငိမ့်ရလာတဲ့လူရှင်တော်ရှိတယ်ဇက်ကလာတဲ့လူရှင်တော်ရှိတယ်။နောက်တက်ကလူကြောင်းအောင်နေလာတဲ့ဟိုနော်ဟိုအမှုပညာသင်ရတဲ့ဆွဲလာလူရှင်တော်ရှိအဲ့လိုလူရှင်တော်တွေအများကြီးအလှအရေးအများကြီးဆိုတော့သူတို့လာခဲ့တဲ့လမ်းကြောင်းမတူသူတို့ပြက်လုံးနေလေပြောင်းတော့မတူကြဘူး။ကြောင်းတဲ့အိုင်ဒီယာတွေမတူကြဘူးပေါ့။အဲ့အဲ့ဒါလေးရှိအဲ့ဒါကျွန်တော်ဝေဖန်လို့မရဘူး။ဟုတ်ကဲ့။ခုနောက်ပိုင်းတော့လောလောဆယ်မစင်စားဖြစ်သေးဘူးဗျ။အခုလောလောဆယ်ဒီနေ့ဥစ္စာလောက်လေးပဲစင်စားဖြစ်တယ်။ဒါဆိုတော့ကျွန်တော်လည်းအမှုပညာနဲ့ကင်းကွာနေကြပြီလေ။ကျမကြီးမကောင်းတော့ကျွန်တော်ကျမကြီးမကောင်းပြီးပြင်ကျွန်တော်သမီးရပါကျမကြီးထားမကောင်းတော့တော်တော်လေးကိုကျွန်တော်ကငဆင့်ပေါ့ဖြတ်သားရတာဆိုပေးသက်နဲ့ရန်ဝေးနေဟိုသမီးကလည်းဒီစီစဉ်လေးကိုအဖေးတဲ့အဖေးရဲ့လူရှင်တော်ဒီနဲ့လှုပ်ကြည့်ပါလားဆိုလို့သမီးပြောလို့ကျွန်တော်ဒီစီစဉ်လေးလှုပ်တာပါလှုပ်ရှင်တဲ့စိတ်ကလည်းကြားလာပါပြီအဓိကတော့ကျွန်တော်ကလူရှင်တော်ဒီကိုချစ်တဲ့အတွက်လူရှင်တော်ဒီနဲ့အဲ့လိုတွဲပြီးအလို့လို့ရတာကိုကိုယ့်ကိုအသက်ကြီးသွားတယ်လို့မထင်တော့ဘူးပြောနေတာပေါ့အခုပွဲပြီးသွားပါတာပြိုင်သွားတော့တာပေါ့ပင်ပန်းသွားတာပေါ့ဟုတ်ကဲ့တော်တော်လေးကောင်းလာပြီလို့ပြောရမှာပါဗျာကျွန်တော်လည်း60ကျော်သွားပြီလေဟုတ်ကဲ့60ကျော်သွားပြီဆိုတော့တော်တော်လေးကောင်းလာပြီဒီတက်လည်းကျမ်းပါကြီးကောင်းအောင်တော့စူးစမ်းနေတော့ပေါ့